ကျွန်တော်ဟာမြန်မာနိုင်ငံမှာမွေးဖွားကြီးပြန်လာခဲ့ပါတယ်လူသားတွေရဲ့စိတ်ရောကိုယ်ပါယုံကြည်မြုပ်နှံထားတဲ့ဖန်တီးမှုတွေကိုကျွန်တော်အမြင်အောင်ခဲ့ရတယ်ကျွန်တော်ဟာပညာသင်ကြားလေ့လာခဲ့ပြီးဖြောင်းဖြူးနေတဲ့အဝေးပြေးလမ်းမာကြီးထက်ခီးစက်ရင်ကျွန်တော်စစ်တဲ့မိသားစုစီအမြဲပြန်လာခဲ့ပါတယ်ကျွန်တော်တို့နိုင်ငံမှာတိဆောက်ဖွင့်နေခဲ့ပြီဖြစ်တဲ့ပြောင်းလဲမှုတွေကိုလ
ကျွန်တော်ရဲ့ဘဝကိုပြောင်းလဲမှုတွေအတွက်လည်းဂုဏ်ယူခဲ့ရတယ်။အခုကျွန်တော်အနာဂတ်ကိုလမ်းမြောက်ကြည့်လိုက်တော့လှပခိုင်နေတဲ့မြန်မာနိုင်ငံတော်ကြီးကိုတွေ့မြင်နေရပါပြီ။ SCG Drawing the Future